ကြည့်နေရတဲ့ဘဝဆိုကောင်းကင်ဘဝလာတော့တိတ်လာတာမြေပေါ်ကျွေးတဲ့စကားပန်းတွေဟာအပင်ဘဝအပွင့်လောက်ထမိုးထားမခံရဘူးအမြဲလိုအတိုင်းအသင်ရှိနေတဲ့ကောင်းမှုတကူတကတော့အသိမပြုံခံရဘူးလေကိုယ်အညီလေးသူများဝတ်ထားတာမြင်တော့အော်တိတ်လာတာပဲလို့တွေးမိအောင်ပြင်စိတ်မချလည်းမတတ်နိုင်ဘူးလေပြိုးထောင်ကိုသာဝင်လေးကြတာပွင့်လက်စာပန်းဆိုလူချင်းကြတဲ့သူကြီးပဲလက်လွတ်ပေးရခြင်းကလည်းချစ်ချင်းတစ်မျိုးပါပဲချစ်ရတဲ့သူအဆင်ပြေတာပဲမြင်ချင်းမိတဲ့အတ္တကညည်ရည်နဲ့ပြေးဝေရတာမျိုးပေါ့